ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျစ်ဆွေဓမ္မယုံကြီးဘော့တွင်73ရက်2လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအာတဝဝင်ယိုးကိုပဒောင်းဝင်ယိုးဖြင့်ဥပမာပြ၍ဟောကြားပုံတရားတော်အာတဝလည်းဘုံကတမျိုးဒီမျိုးကောင်းပါပြီးတော့လာတာကိုပြောဘာမှလည်းချက်ချင်းကိုယနေ့ပြောပြမယ်ချက်ချင်းလည်းချက်ချရတယ်ဒီမှာချက်ချင်းကိုအရေးမှန်းပြီးတော့မှဒီချက်ချင်းတော့ဆက်မှတောင်းတယ်ဆိုတော့ညာလာတယ်နော်ချက်ချင်းကိုဆက်မှမပြီးတော့ဆိုရင်ချက်ချင်းချက်ချင်းကညာနေမလာဘူးဒါကြောင့်ဒီချက်ချင်းကိုဒီပြီးမှတာကင်ဝရမဝေဒီကိုယ်ကိုသုံးမှကိုယ်ကြည့်ကိုယ်ကြည့်ဓမ္မကိုယ်ကြည့်သေဒုက္ခရောက်ခဲ့တာကိုယ်ကြည့်ရဲ့တော့ဒါကြီးကဒီလမ်းကိုစမ်းလို့ချင်းသုံးမှတော်မယ်ဆိုလို့ပြောကြတာဒီတော့ကအာဇောတရား၄ပါးလို့မှတ်ထားတာနော်ဒီတော့ကအာဇောတရား၄ပါးလို့မှတ်ထားတာဒီကအဝိဇ္ဇာတဏှာလို့မှတ်ထားတာဒီကဘုံမာဝိဇ္ဇံခါရာဘုံမာဝိဇ္ဇံခါရာအံရာဝိဇ္ဇံခါရာလို့တုံးမှတ်ထားတာနော်ဒီကဗရာမရမလို့မှတ်ထားတာနော်မှန်ပါဒီကဗရာမရဝေဉ္ဇံခါရာသဗ္ဗနာသတ္တဝေဒနာလို့မှတ်ထားတာဟုတ်ဒါကဘုံမောဒါကပါဠိတော်မှာလာတာသောသံဂိဉ္ဇိတံပါဠိတော်မှာလာတာဟုတ်ဒီကလူကကအာဘောတရားလူကဘာဝရမှာမသာအာဇောတရား၄ပါးဒီလိုကမဟုတ်သေးဘူးလို့ဆိုလို့ရှိရင်အရင်းကနဲ့ဓမ္မလို့မှတ်ထားတယ်နော်ဒီလိုကသမားလို့ပြောတာတော့ပညာဥပ္ပံသာရသူ့လို့အပညာဥပ္ပံသာရဆိုတော့အကုသို့အဥ္ပဒေရောက်ဆိုတော့ကုသို့ပေါ့နော်ဒါပညာဥပ္ပံသာရပညာဥပ္ပံသာရအမင်းသာဥပ္ပံသာရဆိုတော့စာရုံဒီလိုဆုံးနော်ကောင်းလို့ဇာရသမဘူဇမရှိပါပြီပေါ့ဒီလောကဘာရမို့နေတဲ့ဆံသရမရမလို့မှတ်တယ်ဒီလောကကဝိညာဉ်နဲ့တရားနာဖတ်တာဝိညာဉ်လို့မှတ်တယ်ဝိဘံပုံပုံသာသာဘူအာရမရမဝိဘံပုံသာသာဘူနောက်ဘုံပုံသာဒါကပရမတော်ပြောထားတယ်ဘာဝရဏသဘောပြောတာတော့ဝါရဏရေဓာတ်ယူမှမပြောတာဟောမှပုံမူပြီးကြတာဝါရဏရေမှာနားရမှုရှိပြီဖြစ်လို့ဆိုကြဒီဟာဝင်းလေးလေးကြောင့်မှတ်ထားရမယ်နော်ဒီဟာကကောင်းမှတ်ထားရမယ်ဘယ်လိုကသေကောင်းဘောနေဘောလဘမတကားဆိုတာပါရဖို့ရာကောင်းလို့ဒါလည်းဓာတ်တွေကိုမှတ်ထားတာဘဒကံတောက်ပါကလေးသေးသေးနဲ့တောက်မပါဘူးလားဟုတ်ပါဘူးဒီတော့ဓာတ်ကိုမြောင်းတက်ထားတဲ့တံပတ်ကြီးဇာမရဏတံပတ်ကြီးဆိုတာလေနော်ဒီတော့ဗာရံဆိုလို့ရှိရင်ဗာရဏရိခဏ၅ရောလို့မှတ်ထားတယ်ဝိညာဉ်ရောကာလနာဖတ်တော်ဝိညာဉ်ပေါင်းလိုက်တဲ့ဆိုင်ကြလို့ရှိရင်ခဏ၅ရောဟုတ်ပါဘူးဒါကလက်ကြီးမှာပါတဲ့ဝိညာဉ်ရောဒီဘက်ကလာကြည့်မှာပါပါလေဒီဘက်ကပါပါလေဒီကတန်းကြီးကဘာကြီးလဲဒါကအတွက်ဘာမှမပြောတော့လို့ခံတယ်ဒါကလောကမလေးခံတယ်ဟုတ်ကဲ့ဒါမျိုးကမှတ်ပါပါတဲ့ဒါမှသာတော့မှဒါကမလေးရှင်းပြီးဒီကလာလာတော့တယ်တဲ့ဘာမျိုးအဲဒါကိုရလို့ဆိုလို့ရှိရင်ပြိဿမုပ္ပလေပြရအောင်လို့ပဲလို့မှတ်ထားရမှာနော်ဟုတ်လေပြရအောင်လို့ပဲလို့မှတ်ထားမယ်ဒါကမှရင်းနှီးကြောင်းကဘယ်လိုမျိုးရရလဲစိတ်ကူးလမ်းမှဒီကောင်ကိုမဖြစ်ဘူးပြလို့ပြအောင်လည်းမရလို့ရှိရင်လည်းဒီလိုရောနေရင်နေရအောင်မယ်ဆိုတဲ့စကားလည်းမှတ်ကြရမှာပါဟုတ်ဒီမကူရပါတော့တော့ဒါကမှလည်းမထားဘူးအဲဒါကြမ်းဒါကြမ်းဒီမခုရလို့ဒါမခုရပြရတာဘုံဥပ္ပါဒါဘုံရလို့ကြနော်
ဗဒံဆိုတော့ဒီကောင်ကလည်းဝင်းနေချေပြပေါ့ဗျာနော်အဲ့ဒီဗဒံတော့ပါတဲ့ဒီတိုက်တွေကိုစောက်ရမှာဆိုလို့ရှိရင်ကျင်းတဲ့ဒါကဒိဋ္ဌိကငမေပေါ်မလာဘူးဗဒံကောင်ကဒီကောင်ကတိုက်တွေစောက်ရလို့ရှိရင်ဗာပြတ်မယ်ရှင်အဲ့ဒီတော့ဒီခံရဒီတော့မဆက်လိုက်မှာရှင်ကဒီလုံးလုံးဖြစ်ပြီဖြစ်သွားပြီအော်ဒါကဒီလုံးလောင်ဆိုလို့ရှင်ကဒီကဝင်ရက်တက်လာတော့မနေပါလောမှာပဲဝင်ရက်တက်ပြီးဆိုတော့လောလို့ရှင်ကပေါ်ပေါ်လို့သူ့ကိုခဏငါးရက်နဲ့ဒီကဝင်ရက်နဲ့ကလာမှာဖောက်ရဝင်ရက်ဆိုသေမို့ရှင်ဒီလိုကလာပြီးမလဲရဘူးလားဒီကတော့အမျိုးတစ်ခုလောက်ရမှာပါပါဘဘကြောင်လားဒါကြမ်းမျိုးတွေလောက်ရမယ်ဆိုတော့ကောင်းကြပြီဘာရမလို့ဒီမခုကိုဒီလေပေါ့ပါတယ်ဒါငမလို့ပြောတော့ဒီကပါတယ်ဟုတ်ပါဘူးအဲတောင်းပေါ်မှာဒီကနေပြီးတောင်းပေါ်မှာဒီကရမလို့ကြောက်ပြီးစိုက်ပြီးနော်တောင်းတော့တိုက်စင်တိုက်ဆက်လိုက်တဲ့ခါကျလို့ရှင်းရှင်းတဲ့ဒီကရမတွေဒီကြတဲ့ဆိုရင်ဘယ်လိုဖြစ်တော့မှာပဲဆိုတာမသိကြဘူးလားအဲဒါဒီကရမရမကိုဒီကနေဒီဆက်ပြီးဆက်ပြီးကုတ်ပါတော့ဗျာနော်ကရမရမကုတ်တယ်နဲ့ကုတ်လိုက်တဲ့အခါကျတော့ရှင်ဘယ်လိုမျိုးနဲ့လားမျိုးလားမျိုးနဲ့ဆိုတော့ဒီကြောလားတောင်းပန်လို့ကြတယ်ကရမတွေဘယ်လိုဖြစ်နေကြလဲလို့ဘယ်ကန်းတော့လို့ရှင်တောင်းပါလိမ့်တော့ဗျာအရိစ္ဆာနဲ့ဘဝတဏ္ဍာမတ်ပါဘူးမင်းတို့ဝိညာဉ်ကဘောဓနာရှိနေရကြလားပါလံဝါဒီရံခဏနေရကြလားပါလံချင်းဒီတော့ကတောက်တန်းကြီးကပြည့်နေတာတောက်တန်းကြီးပြည့်နေတယ်လို့ဝါဒီရဆိုင်ကဒီကနေရတော့ပြောနော်ဟုတ်အဲ့တော့ဒီတောက်တန်းကြီးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပြောတဲ့ကုသိုလ်ကျွန်တော်တို့ပြောတဲ့အာဟုသိုလ်ကျွန်တော်တို့ဇမတိရဆင်းတဲ့အာဟုသဇမတိရဆင်းတဲ့ကုသိုလ်လို့ဆိုလို့ရှိရင်ပြောတာဒါကြောင့်ဒီပရောဟိတ်ဘုံမပါပါနဲ့ဘုံမြတ်ခဏလဲကြလို့ရှိရင်ဒီအရောက်ရောက်ဆက်ရောက်ကြတော်လို့မယ်ဆိုတာမသိရဘူးလားဒါကြောင့်ဒီလိုကြဖြင့်ဒီပရောဟိတ်ကသူ့ကိုအကုသို့ဟုတ်လားအကုသကုသို့တောင်းလိုက်ပြီးဆင်းလိုက်ဖြင့်ဒါလိုမျိုးကြောမျိုးဆံရက်ဆံအောင်ဒီပရမရမအတွက်ဒီကဇမပြည့်ဇမရောက်ဆိုတဲ့ကုသို့လေဒီအရမအပ်တော့လည်းဆိုတော့ဘုရားမရှိဘူးလားဘာလို့အပေါ်ဆိုတဲ့အာဟုတွေနဲ့ဇာမနာအဆုတ်ကံပါဘူးလားဘာလို့အပေါ်ဆိုတဲ့အာဟုတွေကဘယ်ရောက်ဟိုတင်းနဲ့လဲဆုတ်တော့ဘုရားတန်းဇမဘူရောက်ဆိုတဲ့ကုသိုလ်တွေကလည်းအိုတွေရောက်ဆုတ်ပါဘူးလားဘာလို့ဒီတိုင်းရကတပတ်လုံးလို့ဒီသမောက်ကိုယူတဲ့ဆုတ်ထားတဲ့ဆိုတာကတပတ်ကြဒါကြောင့်ငဘာရမလို့တောင်းနေတယ်ခင်ဗျားတို့ဒီအဝိဇ္ဇာနဲ့တဏှာကလည်းတောင်းခင်ဗျားတို့ပြီးတော့ဒီလိုခင်ဗျားတို့လုပ်တဲ့လောဘဒေါသမောဟအရှိကိုခင်ဗျားတို့လုပ်တဲ့သမထတွေကလည်းဘာတွေပါပြောအဲဒီဓာတ်ကိုပြန်လို့ဒါလည်းဒီဓာတ်ကိုမြောင်းခံရတော့ဇာမရမအဖြစ်ကြီးရတယ်အကုန်မဟုတ်ဘူးလားဟုတ်ကဲ့ဒီလိုမျိုးသုံးလို့မရကျင်းလို့မရအဲ့ဒါကလုံးနေတော့ပဲခလို့ရှိရင်ကျင်းဘောဓမာကိုအမှန်ပဲလို့သုံးချက်ရှိချမကြံ့ရဘူး။ဘာလို့ဒါကဘုရားကဘယ်လိုမျိုးဖြစ်ရပါလဲလို့ဘုရားဆိုလို့ရှိရင်ကျင်းဟောဒီကံကြီးဘယ်လိုဟောဒီအဘောဝင်ရလို့ဒီနဲ့ဘောဓမာကိုရှုပ်ပြီးတော့လဲနေတာ။ဘောကြရလား။အဘောဝင်ရလို့ဒီကကြည့်သေးမှာ။ဘယ်လိုလဲဆိုတော့ဓမ္မကိုဒီလိုမျိုးအောက်ရောက်ဆောက်ရမဟုတ်ဘူးလားတခါတည်းမတ်တူရောက်လိုက်တခါတည်းပေလူကရောက်လိုက်ဘယ်ကြက်ကြက်ဇမတိရောက်လိုက်တခါကျတာမျိုးကိုကြားလို့ရုပ်တော်တွေကဝါရမတွေကအင်းငါဘယ်ရောက်ရောက်ဇာမနာအဖို့ကပြုတ်ကျလာမဟုတ်ဘူးလားအဲဒီကဥစ္စာမျိုးကနေနေကြတော့တော့ဘုရားအငန်းလိုက်ဆုံးတော့ရတယ်ဒါကြောင့်ပြောတော့ဓမ္မရဘုန်းကြီးလက်လိုက်နေတယ်ဆိုတာရဲ့ယုံကြည်လက်ပြောတာကဘုရင်ကြီးမျိုးလို့ရှင်ဒီဝင်နေကြပါဘုရားဝင်ကို
င်းမလားလဲပြောတော့ဒီပါလို့ပြောတော့တောင်းပြီဒီဒီမှာလဲဒီခန္ဓာဝိညာဉ်သက်သာမှာသက်သာဝိညာဉ်ခန္ဓာငါးပါးကဒီဝိညာဉ်ကြောင့်ဒီဖြစ်ကြလာဒီဓမ္မတွေအကုန်လုံးနေရတာဘယ်လိုလဲဒီတံဒီမတ်ကလဲယူရဘာမှမကြောက်လောက်နေရတော့အောက်လဲအောက်ရတာဝိညာဉ်သက်သာမှာသက်သာဝိညာဉ်လို့အဲ့လိုရောဘယ်လိုလဲလဲအင်းခင်ဗျားတို့ကမူးလို့ပေါ့ဗျာဒါခင်ဗျားတို့ခန္ဓာဆိုတာလုံးရတာငါတို့ကလည်းပြောပြီးအာရုံလိုက်ဘယ်လိုလဲကြားနေရတာလို့ရမှာအာရုံလို့ရှင်အောက်အထက်လည်းလို့ရှင်ဆက်ဘယ်လိုလို့ရှင်ဘယ်တော့မရပြီးတော့နေရငဲ့ရှိသေးရဲ့လားဒါကမရဘူးတော့နေရမရှိတော့ဘူးတတိယလက်သေးလို့ရောက်ပါလိမ့်မယ်လို့မေးခွန်းထုတ်စမ်းအဲ့ဒီအတော့ဝန်ကြီးလေးကတော့အဲ့ဒီတကောင်းကိုစွတ်ပြီးတော့ယုံကြည်လားအားဖြင့်ငြိမ်းချမ်းတော့ပါလေသေလိုလိုက်တဲ့ခါတော့ဘာမှလူကြီးရတဲ့ကံကလေးဟုတ်တယ်လူကြီးစီတောက်နဲ့လေရတာပေါ့ဗျာငါကြီးရတဲ့ကံကလေးမတ်လူကောက်ဇမကြီးကံရုပ်တော့တောက်ကြတဲ့ခါကျတော့အတင်းနဲ့ဆက်လဲလို့ရှင်ငါကြီးရတာလေဘယ်လိုကလေးမေးရဦးလားဘယ်လိုကလေးမေးရတာဓမ္မကိုခံတယ်ဆိုရင်ဆောက်ရည်ရဘယ်မှနေတယ်ဒါကအောက်ရလိုက်ကြဗျာအထက်ကဒီတော့လောက်လာလို့မရဘူးဒီတကြီးကပြတ်ကျသွားလို့မရဘူးအကျိုးကဘယ်လိုလဲဗျာဘယ်မှာအောက်တယ်လဲအူပြပါလားဘယ်လိုလဲတော့အထက်ကကြောင့်လဲအဲဒီလိုမျိုးရတာဒီတန်းတွေတိုင်းဆုံးဖြတ်ချက်ချတာလေပေါ်လာကျရင်နေကြရပါလိမ့်မယ်ဒီကောင်းကိုကြရမှာမင်းသားကလည်းဒီကောင်းမှာတယ်အဲ့ဒါကြောင့်ဘုရားရှင်ကျရင်နေကြည့်ကြအာရောကမှုတွေရဟုတ်လားအာရောကမှုတွေရဝိညာဉ်ကမှုတွေရအဲ့ဒီအာရောလဲပြီးဆင်းရဲအဲ့ဒီဝိညာဉ်နဲ့တန်ဖိုးရတဲ့အာရောနေလို့မရဘူးကြားတယ်အာရောလဲတယ်လို့ဒီကလဲတာပဲဝိညာဉ်လည်းကလေးရောက်လာသဒ္ဓမြောက်ကနေသဒ္ဓမြောက်လာတဲ့အခါကျတော့ဘုရားကတော့ဒေါ့ကြီးကအောက်ရောက်ဆက်ရောက်ကသူ့ကိုမရောက်ချင်ဘူးဆိုလိုတော့ဒါကြီးလည်းသူ့ကိုမရောက်ချင်ဘူးလို့မနေရကြတော့ဆိုတော့သမတ်ကိုဗရဏနာကတက်ထားတယ်ကိုအောက်တဲ့နောက်ဘုရားအောက်ပြီဆက်တဲ့နောက်ဘုရားဘုရားကနောက်ဘုရားဒါကြီးလည်းဒီကိစ္စပြန်လာလို့ပြောဘူးဘာလို့ပေါ်လာသိကြလားဒီအတွက်ကဘာလို့ဓမ္မတော်မသိကြလားခန္ဓာငါးပါးရှိတဲ့ပုဂ္ဂိုလ်ဒီကားလဲဆိုရင်ဒီတော့ဘုံတော်ကသူ့ထဲလို့ပေါ့အဲ့ဒါဒီခန္ဓာငါးပါးဒုက္ခဒုက္ခဓမ္မတွေကြားလို့ဆိုလို့ရှိရင်ဘုံတော်ကမဲ့ကိုယူနေစွန့်ပြီးကြတာလားမျိုးပြန်တော့ဘောရမတို့အာရယအဖေရောဘေးရမယ်တော့ကျင့်ကြံရကြရတယ်ဆိုတော့သဘောကျ။အဲ့တော့အောက်ရောက်တော့လေအိုဒီတော့ကပြတ်ကျလာ။ဒါကြောင့်အောက်တယ်ကို။အရောကျနေရမျိုးတော့အိုဒီ။နောက်နေရတဲ့ပုဂ္ဂိုလ်ရော။ဉာဏ်ရဏတော့ကိုကျန်တန်းမဟုတ်ဘူး။အဲ့တော့ဇမရရတဲ့ပုဂ္ဂိုလ်ရော။ဇမရရတော့လည်းမရဘူးလား။ဒီကိစ္စကပြတ်ပြတ်သွားလာလို့မင်းမင်းကမကြည့်ဘူးကွာ။အာဒီကံဒုက္ခနဲ့ပြောတာ။ဆက်ပြီးတော့ဆက်ပါ။လက်ပေါ်မှာလည်းဆက်လာ။ဘယ်လိုလဲလဲ။အာဒီကံဒုက္ခ။အာဒီကံဒုက္ခ။မကင်းမဝေရပုံမှာပြန်ရ။အယုတ်ဆုံးကြည့်တာလိုက်တာဖြင့်ပြောလို့ရမရှိတော့ဘူး။နောက်ကမကောရတော့မရ။ဘာလို့ဒီကံဆိုနေတယ်ကမားတော့ကလည်းမပြင်းတဲ့သဘောတွေလည်းရှိနေပြီ။မပြေမရောရှိနေရဒီနေ့ဒီနေ့ဗရန်ဆုံးပါရဲ့ဟုတ်လားဝင်လို့ပြောအောင်လို့ပါပဲတကောင်းမနစ်ဆက်ပါရဲ့ဒီလိုကမလားလားဥစ္စာတနာဝင်တော့ပါမှာရဲ့အာတရဝင်ဆက်အောင်လို့ပါပဲဒီကမလားရဘူးဘာရမလို့ဖြစ်ပေါ်တာတော့ဆုံးနေဘူးလားဝင်လို့ပြောအောင်လို့နော်ဘာသာနဲ့ကမ္ဘာတော့ပြောအောင်ပြအောင်မလုံနိုင်တော့ဘာကြည့်ရဖြစ်ပါ့မလားဘာသာကိုကြည့်ရရောမပြုတ်တော့ဒါလုံးပါဘာသာပါဘ
အမနာရာကြီးလို့ဒီကောင်ကြီးလို့ဒီလိုကြီးလူကြီးကလည်းလေတဲ့စီတော့ဒီကောင်ကြီးကဘယ်လိုမျိုးလောက်ရမလဲ။ဒီကောင်ကြီးနောက်ကလာ။နောက်ဆုံးကနေပုံလေးပေါ်ကြ။ဒါကအမနာတော့အဲဒီကောင်ကြီးကလေကုန်ပြန်ဒီလေကုန်ကြီးရတဲ့ဆိုလို့ရှိရင်ဆိုအတော်ကိုရုပ်ဆုံးနေတော့ဘောလားဒီလိုလိုဆက်ဖြစ်ရတဲ့ဘဝရာဇီတန်းတာဘောလားဆိုတာတော့ယုံကြည်ပါယုံကြည်ဆိုတော့ခင်ဗျားတို့မယုံကြည်သေးဘူးလို့ပြောတာကိုသိရစင်တ်ဟုတ်လားယုံကြည်ပါတယ်လို့ပြောတာကမယုံကြည်တဲ့အလက်ကလုံနေသေးလို့ဟုတ်လားရှင်းပါကမယုံကြည်တဲ့အလက်ကဘာလို့မလဲလို့ရှင်းခင်ဗျားတို့ယခုအဲ့ဒါဘောကအဘိဓမ္မာရဏဘာသာဆိုတော့တောင်းပါဒီကောင်တော့ဆက်ဆံတော့ပါခင်ဗျားတို့ကအာဟုဇေတွေကြီးကအာဟုဇေတွေကြောင့်အာဟုဇေတွေကြောင့်အမှန်ရေးပုဂ္ဂိုလ်တွေတော့ဒီအစေရောက်ခဲ့ပြီဆိုတော့အခုအာဟုဇေတွေလောကလောကမှာလုတ်သေးကြလားမလုတ်သေးဘူးလားလို့မေးရမှာပေါ့လုတ်သေးဘူးလောကမှာအတော်ကြောင့်တော့ပွဲကြည့်တဲ့တော့တောင်းကျိုးတဲ့သွားလို့ဆိုရင်ခင်ဗျားတို့ကယခုလူတွေကနေပြီးအာဟုဇေတွေကောင်းတယ်ဗျတဲ့ပြန်တတ်ပါဘာလို့လဲတော့လဲပါကလေးအာတော့သိနေပါဘောလားဒါဝင်ရပါလေဗောဒါအပေါ်ကလဲတာအပေါ်ကဆိုတော့အပေါ်ကကဝိစ္စတဲ့မှာကြာလို့ဆိုရင်အပေါ်ကကြောင်းပြန်လို့တော့အပေါ်ကကြာလို့ပြန်အာဉာဏ်ကိုယူဆရပေါ်လားပြောင်းတယ်ဗျဘာသာရေးဘောဓဃာကမလေးလူပြန်ကြမ်းကပေးကြတော့ခါကြလို့ဆိုရင်မတ်ပြည့်ရဲ့ကျမ်းစုတွေကိုလောက်ကြတော့ခါကြတော့မတ်ပြည့်တော့ပို့တော့ခါကြတော့ဘာလို့ကြာနော်အာဇာမရဏအကျိုးဆိုရရင်ပုဂ္ဂိုလ်ဖြစ်ဘူးဘာကြောင့်လဲတပည့်ကြတာဇမာဝေရဲ့ကျမ်းစာကဇမာဒီမှာအိုသေးသေးမကြောက်ပါဘူးဆိုညာတယ်လေဇမာဒီရဲ့ကျမ်းစာတွေကလည်းသာနာ့ကအရှင်လက်ကျက်မလို့ဘူးလားအဲ့ဘာလို့ကြားရဲမလဲဓာတ်ကိုလို့တောင်းရတာသိရမလားအမလို့ဓာတ်ကြောင့်အခုလဲကြရတာအဲဘုံမရိကြံစားတော့အဘုံမရိကြံစားတော့အာမရိကြံစားတော့ဓာတ်တွေရတဲ့ဥစ္စာမျိုးကမလဲနေရတာဘာဖြစ်လဲတော့လဲရတာကောင်းမှာမလားဟမ်ဟောဒီလိုရရပါရောဒါကဓမ္မရေတော့တက်လိုက်ကြတလောက်ကြတောင်းလဲကြတာလေဆိုတော့မကြောက်ရောက်ကြာဓမ္မဆိုတော့အကုတ်ကြီးနဲ့ရည်ရွယ်တဲ့အိုးဇက်ကျောက်တောင်းမှရှိလို့သူကအိုးဇက်ကျောက်တောင်းမှရှိလို့ဒါကြောင့်ပြောလို့ရအမေဒါပဲလို့ပြောတယ်မညာဘူးပြောတာဘာမှမခေါ်ကြနဲ့လို့ဆိုကိုဆိုတော့ဓမ္မကိုကြီးနဲ့ရဲဆဲကြတာပြက်ကြတာအကျိုးကမပြတ်ဆံလို့ပြောနေလို့ဒါပေါ်မှာရောယုံကြရတာကဘာလဲအမလေးခမောတော့ဟာတော့ဒီကိစ္စကြီးကိုကြောက်ပါပဲလို့ဆိုကြတော့တော်ရဲကမယ်ဆိုကြတော့ဘာဝဲလမ်းနေဘူးဘာလဲတော့တော့ကျောအခုကလည်းမကြောက်တော့ဆိုငနေကြလို့ဆိုရင်အခုတော့ကြောက်ပါအစီကံလေးပြန်တော့အပေါ်ဆုံးတော့လေတာနောက်ကြတော့ဒီမင်္ဂလာသုံးနာကျမ်းမှာညာလို့လူ့ပြည်မှာပြည်မှာလူ့ပြည်မှာပြည်ရတာပါလို့ဆိုတော့လေနောက်ပြည်ရကျမ်းကြောက်လဲတာဘုံမရိကနာတော့ကြောက်လဲတာအရင်အောင်းနေတဲ့တော်လို့ဆိုအောင်းကြပြန်လာဆိုတော့သိစားရမရှိဘူးဆိုပြီးတော့ကအပစ်ကောက်လဲကြတာပဲဘဝကောင်းတာဒီကအပူပူပဲရာဘဝကောင်းတာဒီကအပူပူပဲတောင်းလဲပြီးပြီးတတ်ပါဘုံကပါလို့တောင်းလဲတော်တော်မူပါတောက်ဆိုတော့ကနကသကောင်းတော်ပါဖောက်တဲ့ကောင်ဇေယမရဏနဲ့ဆက်ဆက်မတက်ဘူးလားဇေယမရဏရောမရဘူးဘုရားတော်တော်အဘိမေရိကံတော်ကအာနန္ဒကျင်ဟောတော်ကသမတ်ကိုကြည့်လို့ဇေယမရဏနဲ့ဆက်ဘူးလားဘာကြောင့်ဒီကောက်ဆိုလာရင်ဘာလို့ကြားလဲကျေးဇူးတင်ရတယ်လေလောလောဆယ်နေလို့ဆိုတော့ဒီတော့ရှင်းတယ်။ဒါမကောင်းလို့ပြန်ပါရော။ဟုတ်ပါဘူး။ဒါကတော့မကောင်းလို့ပြန်ရောခင်ဗျားတို့လောမဲ့လူကြီးပါလား။ဟ
ဒီလိုနဲ့မေရာအလိုက်ဆွမ်းရကလားလို့မေရာမင်းဆင်။ဟာတော်ကျွန်တော်ကြီးလို့ဆိုမျိုးရှိရည်ရောဟမ်ဘယ်တော့ကျွန်တော်ပြောနေတယ်။ကြီးလို့ဆိုတော့လို့ဆိုရင်ဆရာရင်းကြီးရတယ်။ဘယ်လိုကြီးဒီလိုကလေးဒံကြံကြံတော့ဆင်းပြီးလုံးမဆင်းဘူး။ဒီလိုဒံကြံကြံကိုမယူကြဘူး။ဆင်းကောင်းဘူး။မယူကြအောင်လို့ဒီလိုကဒံကြံလို့မှန်တော့မှန်ရဲ့ဒံကြံကတနည်းဘယ်နှခါလို့ပြောလို့ရ။ဘုရားတော်ဘယ်ဆက်ကမှဟမ်ကောင်းပါဘူး။ဒီလိုရေကောင်းနေတဲ့ဘုရားတော်ကလည်းပြန်ပြေးကြတာ။ဇေကံကဘယ်လိုကြောင့်ဇေကံပါလဲဆိုတော့သံဃာလေတဲ့ဘုန်းကြီးဘောဂဇာလမှာအလိုမရရနားလားရအောင်ပါလေဗျာအလိုမရရဆိုခင်ဗျားတို့ဒီကတောက်ပုံရင်တောက်ဟုတ်လားတကန်းပုံရင်ပရံတော်ကိုဒီကနေဇောရဆက်ဘက်ကနေဒီအစုံမလို့ဘူးလားလို့ပြောတာဒါပြန်တောက်ပုံလည်းရအောင်ပရံပုံလည်းဟုတ်လားပရံပုံလည်းအစင်းကြီးဖြစ်အောင်အပ္ပသမုတ်ကိုကြီးကပါရရသွားလို့ရှိရင်ဟောဒီကောင်ဟောလုံးမနဲ့ဒီကောင်ကဒီဘုန်းကြီးပတ်သက်တဲ့ကံကြံလို့လို့ဘုန်းကြီးနဲ့ပတ်သက်တော်တော့ရှင်သမုတ်ကိုလဲရမလားတောက်လို့ရမလားသကားလို့ရမလားဒီကောင်ကလုံးလုံးလို့လားတန်တူပြီးရောတော့ဖြင့်ဒီကောင်ကလည်းအတော်လေးကိုစမ်းရသတိရှိတယ်ဟုတ်ရမယ်လို့ဆိုရကြ။ဒါဝိဒါပြန်ဇေနမောက်ကလည်းကျွန်တော်အမှားတော်လို့ဖြစ်တယ်။ကုသိုလ်ရော။ဇေနမောက်ရောက်တဲ့ကုသိုလ်ရော။လက်ရှိကျော်ဆိုတော့ဇေနမောက်ကလည်းတောက်သုံးကြောင်းအပြင်ဓမ္မတွေတနည်းဘယ်နှခါဆက်လို့ဆိုတော့မပြောတော့ဘူးပေါ့ဗျာ။သုံးကြောင်းတော့သိကြတယ်။သုံးကြောင်းတော့မပြီးတော့မပြောတော့ဘူး။ပြောင်းလာတယ်အမလီရယ်ဘာဖြစ်လို့ကြောက်အောင်ပြောရတာလဲဘာမှတော့ကျေပါနေပါဘာလို့ကမ္ဘာကိုယူတော့မပါလို့ဆိုဆိုရတာဘာကြောင့်များတော့ဒီလူကြီးကဘယ်ဆိုတော့ဒီဝရဏကရောလုံးပါပဲဟမ်ဒါကဘုန်းလုံးမိဆိုင်တဲ့ကောင်ကအောက်ရောက်တဲ့ကောင်ကအောက်ရောက်ပါတယ်။ဘယ်ရောက်တဲ့ဘယ်ရောက်တဲ့ကောင်ဘယ်ရောက်မှာလဲဆိုတော့အဲ့တော့ဝင်ရတာလည်းပြောတော့ဟုတ်လားအဲ့တော့ဒီအေကိုကံကကြီးကအောက်ရောက်တဲ့ကြီးရလားအဲ့တော့ကောဘယ်ရောက်ကောအဲ့တော့ကောခင်ဗျားတို့ဘုသူရဲ့ဟုတ်လားဌာနငါးပါးကြီးဟူတော့ဘယ်ကြီးရကြတယ်ဘေကဇာဝမမပြည့်ခဲ့မပြုတ်ခဲ့ဘူးလို့ဆိုရင်ပြောတာအကျိုးရှိနေပြည့်နေလို့ခမားတို့ဒီထဲမှာသင်္ကန်းလို့ရှိရင်လည်းဒီဆုံးချက်ကမလွတ်သွားနေတယ်လို့ပါရလားဘုရားကြောင့်ဥရဦးကြီးကလည်းဆောင်းဆောင်းတောင်းတယ်အလုပ်ကောင်းကြီးကကလည်းနေရပါလိမ့်မယ်ဆိုလို့ရှိရင်ရုံးနေကြလားဘာလို့လဲဘုရားကကိုယ်ကမှဆိုလို့ဟုတ်လားဒီလိုကြဆိုးကမှဆိုနတ်ကြီးတော့ဘုရားကြီးတော့မင်းတို့ဆိုးကြဒီလိုကြီးဆိုးကြတော့တမောက်ဆိုရင်လည်းတရားနဲ့ကြားရမှာဒီလိုမျိုးပဲကြားနေတော့တောက်တောက်ဆက်နေလို့ဆိုရင်ဖြင့်ဘုရားကြီးကမှဆိုရမဆိုရဘူးလားဆိုးနေခင်ဗျားတို့ကအဲဒီကဘာလို့ကြားလဲဆင်းနေဆက်လာကြတယ်ဟမ်ဒါကြတဲ့ဆရာကိုယ်ငိုနေလို့ဆိုရမယ်။ငိုနေတယ်ကအာဟုဇုကုံကြောင်းလိုက်ကံတရားကြည့်တဲ့ဝန်ပြီးစားခိုးလိုက်တာဘယ်မှာမကောင်းဘူး။ဟုတ်လား။ဒါအအကုန်လာရင်ခဏခဏစီးခဏခဏအကျိုးလို့အဖြစ်ကောင်းပြန်ဖြစ်။ဒါပဲကြော်လား။ဒါပြန်ဒီလိုစားခိုးလိုက်ဒီလိုစားခိုးလိုက်ဒီလိုစားခိုးလိုက်ဒါကမျိုးစားခိုးခြင်းမျိုးကောင်းဆိုလို့ကျန်လူပြောဆိုရင်လည်းလုတ်ထားတဲ့တွေကဖြင်းမတော်ဘူးဗျ။ဒီကုံမန်းသာတို့ကံတွေကကာမကမဏီဆိုတော့ကျွန်တော်ရဲ့ပုဂ္ဂိုလ်ရှိနေတယ်ဒီကံတွေကိုပုဂ္ဂိုလ်ကသိတာလက်ကဒီရသုံးကြတဲ့ကံတွေဒါပြန်ဒီတဲ့တောင်းလို့ကံတွေကိုဒီပုဂ္ဂိုလ်မပုဂ္ဂိုလ်ဇနာပုဂ္ဂိုလ်ကသိတယ်ကျန်လားဘာလို့ဆက်ဖို့ကလုံးပုဂ္ဂိုလ်ကလာလို့ပဲအာမြေကြောက်တယ်နော်ဟမ်ဟုတ်ပါဘုရားကြောက်ကြရတာရော
ဘာလို့ကြောက်ရတာပါလဲလို့ဆိုတော့ဘယ်တော့ကြည့်ရသေးလဲဘယ်လိုကြည့်နေလဲဆိုတော့ဒီတက်ကြီးဒီကံကလုပ်ရတာကဟောတိကမတောင်းတာပဲဟောကလုပ်ရင်းဒီဆိုတော့ဆိုင်ရောက်နေမှာပေါ့မရောက်ရင်းလားတော့ကြောက်ရတာကဓမ္မပေါ့အဲ့တော့အမေတို့ဒီဟောကိုကိုမကြည့်လို့ကျင့်ကြဟောကဒီတောင်းရမှာလုပ်ရတဲ့တောက်ကြီးဟာသိနေဆင်းနေတယ်ဒါကခန္ဓာ၅ပါးဆိုတော့ဒီပုဂ္ဂိုလ်ဆုံးတာပါ။ဒီခေတ်ငယ်ကပြည့်စုံတာလဲဘယ်တော့ကသုံးနဲ့ဆက်နေပြည့်စုံတော့ဘယ်တော့ကျပြီလဲ။ဘာလို့ဒီကံပြရ။ပုဂ္ဂိုလ်မကြီးကဘာဖြစ်မလဲ။ဘုရားမလား။ဒါရမရှိမှာလေ။ပုဂ္ဂိုလ်မကြီးကအာရုံကဖြစ်မယ်ဆိုတော့ခမားတို့ကလည်းဒီပုဂ္ဂိုလ်ဖြစ်ရတယ်၊နတ်ပုဂ္ဂိုလ်ဖြစ်ရတယ်၊ဇနာပုဂ္ဂိုလ်ဖြစ်ရတယ်လို့ကျောင်းမင်းရဟမ်မင်းရရတာဒီကောင်ရောဓာတ်ကိုဘယ်လိုရှိသွားလဲဟောဒီကံဖြစ်သွားမှာလို့ခင်ဗျားတို့ဟုတ်သေးရင်တော့ယူပြရပါလိမ့်နောက်ပြရပါလိမ့်ဇနာပြရပါလိမ့်စေတေတွေမှာတော့ပြရပါလိမ့်ဆိုတော့သင်ပြောထားတဲ့သဘောခင်ဗျားတို့ဒီသင်ရစီဆောရစီလူလူဝန့်တော့ပါ့မယ်လုတ်ထားတာဟုတ်ပါဘူးဟောကျောင်းမှာလုတ်ထားတဲ့ကုသိုလ်ရအမှုတွေလေဒါကဓမ္မရအဟောတိကံမဖြစ်ရင်ခမားတို့ဒီပုဂ္ဂိုလ်ဖြစ်ရတယ်လေနောက်ဆုံးမနောဘုဂ္ဂိုလ်ဖြစ်ရတယ်လေဇဘာဘုဂ္ဂိုလ်ဖြစ်ရတယ်လေသူရတဲ့ပုဂ္ဂိုလ်ဖြစ်ရတယ်လေဒါဆိုတော့ငါတိုင်းရတယ်အဲ့ဒါအင်းရဲ့ပုဂ္ဂိုလ်ဖြစ်ရတယ်လေဒါနဲ့ကောင်ကသူရေဝဲကိုကျင်းလို့ပြောပြထားတဲ့ပုဂ္ဂိုလ်ကျတော့ဥရရေအောက်ကမကြည့်လို့ဖြစ်လို့ဒီလိုလားအောက်ကတော့ကောင်းကြည့်လို့ဆိုတော့ဘုရားတော်ကကောင်းပြီလို့ဆိုတာ။အဲဘုရားတော်ကတော့ကောင်းပြီလို့ပြော။အမှားဟုတ်အောင်လို့အတော်ကြည့်ဦးတော့မဟုတ်ဘူး။နော်။ဘုရားဘုရားဆရာတော်ကဒီလိုညှပ်ဘူး။ဘုရားတော်ကကိုယ်ကိုယ်နဲ့ညှမ်းနေဆောင်တော့တောက်သိမ်းလို့။ဘုရားကိုဒီလိုလုပ်ကြတယ်ဆိုတော့ဘယ်နဲ့ပြောကြအောင်။ဘုရားတော်ကလည်းကောင်းလို့ဆိုတော့တောက်ကိုလူသိမ်းဆိုအဲ့ဒါကကံကမဏီပုဂ္ဂိုလ်ဆိုတော့ကံကိုသိမ်းထားတဲ့ပုဂ္ဂိုလ်ဟုတ်ရေရောကံကမဏီပုဂ္ဂိုလ်ရောဥပဒေကကံကမဏီပုဂ္ဂိုလ်ရောပုဂ္ဂိုလ်ဆိုတော့ပုဂ္ဂိုလ်ကံသိမ်းတယ်ဟုတ်လားဒီကောင်ပါလေအဲကံရဟောတိကံမရှိအောင်သိမ်းတာဘုရားသိမ်းတာအဲ့ဒါခဏလေးရတယ်လူပုဂ္ဂိုလ်ကြီးရတယ်လူမပုဂ္ဂိုလ်ကြီးရတယ်ဒီမှာပုဂ္ဂိုလ်ကြီးရတယ်ကံကုန်းနဲ့ရှင်လေးရပါပါလိမ့်ကံကိုဟောဒီကံမဖြစ်ပြရရင်လည်းကိုယ်တိုင်သိရစီဒါကဒီကောက်ကျင်မပြောက်ခုဒီကောက်ကျင်ပြောက်တော့မှလဲလို့ကောင်းတယ်ရပါလားဒီကောက်ကစံကျေစင်းဒီကမှာဘယ်လိုစင်းလဲမလို့ဘုရားကိုကြောက်လာတဲ့မျိုးကြောက်တာကြောက်ရက်ချက်ပါဘာမမလို့ဘုရားကိုကြောက်နေတာကမဟုတ်ဘူးတော်ဘူးမဟုတ်ဘူးကြောက်ရောဒါကြောင့်ဒီလိုတရားတော်မှရဘာမှလုပ်မကြတော့ဆိုတော့ဘုရားမကြတော့ဘုရားဟုတ်လားဘုရားရဲ့လက်မရဆရာရဲ့လက်မရတော့မဟုတ်ဘူးဘုရားမဟုတ်ဘူးအဲ့ဒါလည်းပြောတာယေဟူရာဒါရောမကြတော့ကောင်းလို့နေကြပါလို့ဆိုတော့ယေရှုကတောင်းတာပြေရမောကိုလို့ကိုသိကြတယ်ဒီလိုကြီးရတယ်ခမောတို့ကလည်းဘာလို့လဲတော့ငောင်းငောင်းလို့ပါလို့ဆိုတော့ယေရှုကလည်းဒီလိုကြီးရတယ်ယေရှုကလည်းပါလို့ပေါ်လာအဲရမောကိုခမောတို့ကြားချင်းတော့ဘုရားနာနဲ့ဟောတာပြောတယ်ကျေရမောကြီးဟောလို့ခင်ဗျားကဉာဏ်ဉာဏ်ရရတော့တဲ့တာပဲဘယ်တော့ကလေးပါရရလားဉာဏ်ရတာဒါပြန်ဒါပြတ်လာကြတယ်မရကြမလို့ဆိုလို့ဆိုစိတ်ဝင်ကြရမလားအခုဖြစ်တဲ့ကြောက်ကြတယ်ဆိုလို့စိတ်ဝင်ကြတယ်ရှိတယ်ရှင်းလို့ရှိရမယ်ရပါတယ်ဝင်ကြတယ်ရှိတယ်ဟုတ်လားမရှိလို့ရတယ်မဟုတ်လားအဲ့တော့ကိုယ်ကတော့တန်းရောက်ကြည့်ရတယ်တဲ့ဘုန်းကြီးကျမဇေမနာကြောင်းကျမဇေမနာသိရင်ကျမဇေမနာဥစ္စာရဟုတ်လားသိရင်ကျမတော်တာပါပဲဟုတ်လားဒီလိုကအကုန်လုံးတက်ကိုဟုတ်ပါဘူးဒီလိုဘုန်းကြီးကဟုတ်ပါဘူး
Let
ကြီးကပြန်ပြတာကဆိုရင်လုံးကြီးကလားရက်တော့မလို့ဆိုရင်သိနေရလို့ဒါမပြတ်မှာဆိုလို့ဟုတ်ပြန်ပြတော့ပြန်ပြတော့တော့ကျေကွာကတော့တော့ကဒီမှာဆက်ပြီးဒီမှာဒီမှာနေနေဖတ်တော့ဖတ်ကြည့်ကြပါတော့ဒီမှာကြည့်ကြအဲဒီမှာကျင်းတော့ဒီမှာဘူးကြီးကလည်းကောင်းဖြစ်ပြီးအဝိဇ္ဇာနဲ့ပြောတာဟုတ်ဟုတ်ရရရရှင်ကမြေလောကံကိုဥပဒ္ဒါမရှိတော့ဘူးဒါကဓမ္မတွေနော်ဒေနာဥပဒ္ဒါမရှိတော့ဘူးဆိုရင်ဆက်ဆံကြအောင်ဟုတ်ဒေနာအပြည့်ဘာလို့ဒီကဲဘောကဗြဟ္မာလုံးညာမာလာဒီကဲဘုရားဘာလို့ညာနော်ဘယ်လိုလဲဆိုတော့ညာဘာလို့မကောင်းတော့ဝေဒနာမရှိဘူးလို့ကြာဝေဒနာပြည့်ကြပါလေဒေနာဒီနည်းသက်ကခွင့်ကြမရှိဘူးအဝိဇ္ဇာနဲ့ကံလာဆိုတော့ပြောရစီ။ဒါကြောင့်အဝိဇ္ဇာနဲ့ကံလာဒီမှာပါတော့မြစ်စီ။အော်ခင်ဗျာမေလမောကံကံလို့ပြောရအောင်။ဘာလို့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 ဖြစ်နေတာလဲ။ဟမ်။ဘာလို့ကံလို့ပြောလို့ဘာလို့လဲ။ဘာလို့လို့မဟုတ်ဘူး။မေကံကဘောကခင်ဗျာတော့အရင်ကတည်းကံကျင်းပေါ်နေလို့ခံနေကြရတယ်။အရင်ကတည်းကလူသားတွေစံပြင်းမျက်ပါခြင်းမခံဘူး။ဟမ်နောက်လို့ကောင်းတာလည်းသိတော့ကောင်းတယ်ရာသိတော့ကောင်းတယ်ဇာတ်လို့မကောင်းဘူးလားဇာတ်ရောတော့ဘယ်မှာပြည့်ပြော်ပါလဲကနာကနာရိယာပါတော့ပါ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 ပြည့်ပါလေဟုတ်လားကနာရိယာဥပါဒနာဘဝဆိုတော့ကာမဘဝရင်းလို့ပြောတယ်ဥစ္စာလို့ဆိုတော့ဘူးလို့ကျွန်တော်တော့နေလုံးတော့ကသမားရလို့ပဲဥပဒေသမားဥပဒေကလည်းလုပ်ကြတာဆိုတော့ကုသိုလ်ကံနဲ့ဆင်းရဲလို့ရှင်တယ်ဟုတ်ဟုတ်လားဘုရားမေတ္တာနဲ့ငါဥဒ္ဒေပြရတာဥပဒေကုသိုလ်ကံနဲ့လုပ်ဘူးလားဘုရားသမားဥပ္ပိဝင်နဲ့လဲအဲဒီကနာဥပ္ပိတဲ့ဒီကရှိသေးတယ်မရှိသေးဘူးဘုရားကနာဥပ္ပိတဲ့ဆိုတော့ဘုရားကနာကုသိုလ်ကံလုပ်ကြတော့ဘုရားကနာကလည်းကုသိုလ်ဆက်ဆက်လဲသံဃာ့ဘောင်းနဲ့ကုသိုလ်ပြရမယ်သံဃာ့ဘောင်းနဲ့ဘုရားကရမယ်ဘာနာကတော်လာရင်တဏှာကြီးပြဥ္ဇာကဥ္ဇာကမပြုစရာဘာဆိုရဘဝဆိုတာကံကြီးဆိုတာဘဝကဘဝဆိုတာကံမဘဝကံကြီးလို့ဆိုတယ်တော်ဆိုတော့ဘယ်တော့ကဘယ်ဆောင်မှာလဲတဲ့မင်းတို့ကဆောင်မှာလဲအဆောင်ကစားလို့နိုင်တယ်လို့ဘယ်ဆောင်စားလို့နိုင်တယ်လို့မျိုးကြီးကတော်ဟုတ်တယ်မေရမေကမေဒီဇာလာဒေဝရမေနတ်ပြည်အကြောင်းကံရေမေမေရမေကမေဒီဇာလာမမာရရေနကြည့်ရလို့အကုသကံရေမေရမေကမေဒီဇာလာဒေမာကုသနာကံရေရဲ့နံကဒီမှာတောင်းတယ်ဒီတောက်တယ်နဲ့ခုပြင်းရပေါ်လာတယ်ဒါမေရမေကတော့မဖြစ်ဟမ်ဒါကိုအမရောကိုမသိဘူးအကုသတယ်ဟမ်ဘယ်လိုလဲဒီလိုမပြောရတာအဲဒီလိုပဲဒုက္ခမြန်မြန်များပြီးဆိုတော့ဘယ်ကြမ်းကြလို့ဘယ်လိုများရကျွန်တော်တာကြတဲ့ခရီးရပြောရကြဒီလိုမလားဘယ်လိုတော့မှလို့ဒီများတော့ပါလို့ပြောဒီလိုပြောတာပါဘယ်လိုလဲဒီလိုဆိုတော့ဒီလိုကလည်းပြောလို့ဘယ်လိုလဲမပြောတော့ဒီလိုတော့ကမ္ဘာကိုလည်းမဲဆိုတော့ရင်းနေလားဘယ်တော့ရောပြောလိုက်ပါတော့ဘဝတို့ကဘာကြည့်နေကြလဲဘာကြည့်ရမလဲကလက်ရံကြတမတ်ကလက်မပေါ်ဘူးလားအမလို့ကြောက်ကြကောင်းနေတယ်ဘယ်မှာလဲဒီမှာတော့ဘာလို့ပြောလဲဘူးရတာဘူးရတာအားတော်လို့လဲတယ်လဲပြန်တယ်အမမပေါ်နဲ့ဘယ်လိုမှလဲစိတ်ကြီးလို့ပြောလေလေကြရတာဒီလိုပြောရမယ်သုံးလို့လောက်ကြတာပေါ်ကြလားပေါ်ကြတယ်ဓမ္မတို့အာယုခံတယ်ဒီကိစ္စမှာကြာကြာရေးပါလို့ဆိုရင်လည်းမကုန်နိုင်ဘူးလားလေရပစ္စည်းရလေရပစ္စည်းရလည်းမကုန်နိုင်ဘူးလားဘာလို့ဘာမှမရမ်းတော့ဘယ်တော့မှဖြစ်တယ်ဒီမြေကြရတယ်ဒီမြေကြရတယ်ဘာမှမဆိုဘူးဖြစ်တယ်ဟာဒါလည်းဒီလိုလူကောင်းနေကြပါဘာသာမရတော့ပေါ်လာဒါပေမဲ့ဆိုးမှလည်းကြပါလိမ့်အမြဲတမ်းဆိုးမှဘယ်သူကလူကြီးဖြစ်ဟမ်နားလ
တိုင်းပါမှန်ပါဘူးဟုတ်ဒါတိုင်းကျနေတဲ့နေတုံးကဒါသိတယ်မသိအဲဒီလိုကတော့လုတ်ပါသွားဆိုတော့ဒီလိုမျိုးကိုလည်းမှတ်ကြည့်ကြဘယ်သူလားဝေနာကြည့်လိုက်ဝေနာကြည့်ဘုရားဓမ္မရဲ့ဝေနာကြီးရတာ
သမားတွေလည်းဖြစ်ကြတော့သမားတွေလည်းဖြစ်တယ်ဟုတ်လားအဝိဇ္ဇာကတော့မျိုးတော့သမားဖြစ်တယ်ဆိုရင်ငါမျိုးရောက်တယ်ရတယ်ကောင်းလို့ကလည်းဘယ်တော့မှလေရှိရသမားတွေအလေအလောက်တွေကပြည့်အပ်ပြီးကြတော့ဓာတ်တွေကပြည့်ပြီလေအောင်မှဆိုတော့ကမ္ဘာကြီးရဲ့ငါပြန်လာတော့ပြန်ပြီးလဲရတော့ဆိုတော့ဘာမှအေးချောက်ပြတော့ပြီးရတယ်ဒါလည်းလုပ်ရမှာရှိရမလားခုမှမမြဲကြရတော့တို့အလုံးမလုံးလို့ရှိရင်ဆက်ဥစ္စာတော်ကဘယ်တော့ငြင်းနေမှာဒီပဓာန်ကြီးကကျင်းပြဲသွားလို့မရသွားလို့မဲဒီကံကိုဆွေးလို့ရပါဘူးဒါကြောင့်စူရန်ကလောဟုတ်ဘူးတံတရာဖောက်လို့ရတယ်ဗျာဓမ္မတွေစူရမ်းမလို့လားဒါပါလိမ့်ဗျာဝေဟာရှိခုရှိတယ်လေကမ္မဘာသာကျေရတခုခုဝေပါရရှိခုရှိတယ်လေလို့ဆိုတော့ကျင်းမကြတယ်ဒါကြောင့်ဗျာဓမ္မတွေဒီခုကမမလို့တော့ဘူးဆိုလို့ရှိရင်ဘာတော့ကဝေနာပါပဲဘာတော့ရှိပါဗျာမသာတော့ကဝေနာပါပဲဝေဟာဘက်ကလားအေးပြေဘက်ကလာရင်အေးမနှောဘက်ကလာရင်ဒါကဒီလိုရှိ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 မျိုးဆိုတော့မိုက်ကံတော်ကိုမလာဘူးလားမိုက်ကံတော်လာလို့ရှိရင်ရှိရပါဘူးရှိလို့ရှိတယ်ဘာလို့ဘာလို့လဲဆိုတော့ရှိရဆဲတဲ့ဒီဟိုကြည့်ကြည့်ရလေနေပတ်နေမောင်းနေနေရလားဘာပြောတယ်ရေမကြမ်းနိုင်တော့ဘူးဟုတ်လားဘယ်လိုပြောတာလို့ဖြစ်ပါရဲ့ကျမဒီလိုရအောင်ပြောတာပါလူကြီးကလားလူကြီးကလားဘာသာရေးလို့ပြောပြီးဒီမှာတော့ကြားလို့ဒီလဲတော့ဟာကတော့မပြောတော့ဘာလဲလဲငရုံးလို့မနှကြောက်ပါဘာနဲ့မှမလဲတော့ရပ်ပြီးသိမ့်ပြီးမကျနိုင်ဘူးလားဒါလို့ရအောင်ပြောအောင်ဒီကဘာရမတော့ယခုတော့ဖြစ်သူကြတော့ကြာတပည့်တော်ဝေနာရှိလိုက်တာနဲ့ပဲတခါတော့မဟုတ်ဘူးကတံရွာဆက်ကြံ့ချက်ပြေဖို့အကုန်ပြောက်ချလိုက်တာမှန်ပါဘူးအကားကိုလည်းမလိုဘူးဟုတ်ကောဟုတ်ကဲ့ကွာပြည်သူဒိဋ္ဌိကံကဒီချက်တော့မှန်ပါဘူးဒီကမြတ်မောင်ကြီးကဝါရမတွေစောင့်ဖို့ကိုမြည်ရဒါကရမှန်ပါဘူးအဲ့ဒါအပေါ်မှာဥသေးနဲ့နေလို့ရှိရင်အပေါ်ကြီးကနေစောင့်ဖို့အဲ့ဒါကိုကြားဖို့ကာလနတ်ပြည်ဟာပြည်ကြံလို့ဆိုချက်ကမဆက်ဖို့ဟုတ်လားဒါလို့ဇမားယေမပြည်ကြံတော့ဇမားပါပါအဲ့ဇမားယေမဆက်ဖို့တခါဒီကိစ္စကဇမားယေမဆောင်ပြီးခေါ်အောက်ဆောင်အောက်မှာဆက်ဖို့ကိနေအပေခေါင်းကြီးဆောင်ဆက်ဖို့ကိနေမလားဘူးလားဒါပြည့်ငဲရတာဒီလိုလေးဇမားပြည်တွေအောက်ပြည်တွေပြည်စားပြီးလို့ဆိုတော့ဟုတ်လားလေလာဒါကြောင့်တိုက်တယ်ဒီကိုယ်တော်နဲ့နေရကြလားတဲ့ဘဂဝန်ရောနဲ့နေရဘဂဝန်ရောနဲ့နေရတော့သူ့ပါသူ့ဉာဏ်ရဲ့ဆိုတော့ကြရတာပါဘာလို့လဲလို့တော့ဒီတော့လက်ကံကလေးရတာပေါ့ကွာအာရုံတွေရောဘေးရောဒါကတော့မလဲရဘူးလားသူ့ကိုဒီလိုမလဲဘူးဆိုလို့ရတာဒါကိုဘဂဝန်ကသိတော့ဟုတ်လားဒီလိုဒီကြားလို့ဆိုရင်ဗราဟာဘုံတော်လိုလေပြောပြီးတော့တာမောက်ကိုင်းကဦးရောက်ပေါ်ရဲ့ဒီလိုပဲဆက်နေရတာ။အဲဒီကလည်းဗราဟာကမ္မဆိုင်နေရတဲ့ခါမျိုး။အကြောင်းလေးကဗราဟာလေ။ကျက်ကပြေခံနေရတာ။အော်ပြေခံတဲ့အခါတော့မင်းရဲ့ဦးသေးနဲ့မခွင်းနဲ့ဒုက္ခနာနဲ့ဦးသေးနဲ့မခွင်းနဲ့ပြောတာ။ပြန်လာ။ဒုက္ခနာနဲ့ပါတယ်အဲဒုက္ခနာကဟောဒီပုံသေးနဲ့မဆဲနဲ့လို့ဆိုဟောဒီကောင်နဲ့ဟောဒီတော့ဆက်ပြီးသားတော့ဒီကံဒုက္ခနာကြီးတွေကလည်းဆိုပုံသေးနဲ့လို့ဆက်ဟုတ်လားဒီကလေရမှာမင်းရောတောင်းလဲလဲလဲရသေးတယ်ပြင်းလို့ပြရသေးတယ်ဆိုတော့ပြည့်ပြည့်ဝဆင်းလို့မဟုတ်ဘူးရေရေကြီးရေလေကပြရကံကဆင်းလို့ပြရတာပြည့်စုံပြရတာရေလေကားကိုချိန်ပြီးပြရတဲ့ပုံမျိုးဒီလိုရမယ်ဘုရားဒါငရဓမ္မကိုဘယ်လိုမျိုးပြည်ပြရလဲဘုရားပါပါရေဘုရားတောတော်ပြတဲ့ဘုရားကိုဘယ်လိုမပြေချင်လို့ဆိုလို့ပြန်ပြဘယ်လိုမှမပြေချင်လို့ဆိုတာမိစ္ဆာမှာပဲရမှာဒီကေမြာကတော့ဆိုတမျိုးနဲ့ပြရမှာဟုတ်ရေဘုရားဒါကြောင့်ဘုန်းဆိုတော့တပန်းကလေး
ရှိသေးရလားရှိသေးတယ်လို့ဒါရင်းနဲ့ပြောကြတယ်